အားလုံးမင်္ဂလာပါရှင်ကျွန်မချန်နယ်ကနေ့ပြန်လည်ကြိုဆိုလိုက်ပါကျွန်မချန်နယ်ကနေ့အခုတင်ဆက်ပေးမယ့်သတင်းကြောင်းရာတွေကတော့အမေရိကန်နဲ့အိန္ဒိယအစိုးရနဲ့ပူးတဲ့ထုတ်ပြန်ချက်ပေါ်CIA ကြိုဆိုဆွဲတဲ့တဲ့အမေရိကန်ပြည်ထောင်စုနိုင်ငံနဲ့အိန္ဒိယနိုင်ငံတို့ပူးတဲ့ထုတ်ပြန်သောမြန်မာနိုင်ငံနဲ့ပတ်သက်သည့်ကြေညာချက်ကိုကြိုဆိုကြောင်းပြည်ထောင်စုလွှတ်တော်ကိုစားပြုက
ဆိုရလာနေသည့်မြန်မာနိုင်ငံအခြေအနေများနှင့်ပတ်သက်အလွန်စိုးရိမ်ကြောင်းဖော်ပြခဲ့ပြီးမတရားဖန်ဆီးကံချုပ်နှံခံထားရသူများအလုံးကိုပြန်လှုပ်ပေးအပြုသဘောဆောင်သည့်တွေ့ဆုံဆွေးနွေးဖြစ်တွင်ပေါ်ပေါက်လာရင်းအလုံးပါဝင်သည့် Federal Democracy စနစ်တည်ထောင်နိုင်ရေးကိုရှင်းရှင်းရမြန်မာတွင်ကုပြောင်းရေးကိုတောင်းဆိုခဲ့တယ်လို့ဖော်ပြထားပါတယ်အစိုးရကြေညာချက်မှာပါရှိတဲ့တရားမဝင်အာဏာသိမ်းစစ်ကောင်စီကဥပဒေမဲ့ဖမ်းဆီးချုပ်နှောင်ထားသူအလုံးကိုပြန်လွှတ်ပေးရင်းနဲ့အလုံးပါဝင်သော Federal Democracy စနစ်ကိုပေါ်ဆောင်နိုင်ပြီးမြန်မာနိုင်ငံအတွင်းကူးပြောင်းရေးစတဲ့တောင်းဆိုချက်များကိုထောက်ခံကြိုဆိုကြအောင် CRPH ကထုတ်ပြန်ကြမှာဆိုပါတယ်။ထို့သော CRPH ကအပြုသဘောဆောင်သည့်တွေ့ဆုံဆွေးနွေးမှုဆိုရ၌လက်ရှိမြန်မာပြည်သူများ၏ပြင်းပြသည့်နိုင်ငံ၏အာတိတပေါ်ဆောင်မှုဖြစ်သောဆရာနာရှင်စနစ်အဆုံးသတ်မည်တော်လှန်ရေးအရှိန်ဟုန်ကိုမျက်ကွယ်ပြုရမဖြစ်နိုင်ကြောင်းနဲ့ဆရာနာရှင်များကကျူးလွန်ခဲ့ကျူးလွန်ဆဲဖြစ်သည့်လူခွင့်ချုပ်ဖောက်မှုများလူသားမျိုးနွယ်ပေါ်ကျူးလွန်သည့်ရာဇဝတ်မှုများနဲ့ဆရာသဘွေမှုများတဲ့တရားမျှတမှုပေါ်ဆောင်ရင်းနဲ့နောက်နောက်ကမှလည်းရခုကဲ့သို့အခြေအနေများထပ်မံမဖြစ်ပေါ်ရေးလို့ဒီလဲအရေးကြီးသောကဏ္ဍဖြစ်ဒီကိုအလေးနဲ့သတိချမိဖြစ်ကြောင်းသတိပေးထားပါတယ်။ခေါင်းဆောင်နှုန်းဆိုရင်တကယ်တော့မြန်မာနိုင်ငံဆိုရသောအခြေအနေများကိုအမြန်ဆုံးဆုံးသတ်နိုင်ရမှာအာဏာသိမ်းစစ်တပ်ဥပဒေမဲ့ဖမ်းဆီးထိန်းသိမ်းခံထားရသူအလုံးကိုချွင်းချက်မရှိပြန်လွှတ်ပေးအပဝင်စစ်တပ်ကလက်နက်အားကိုပြည်နိုင်ငံတော်အတရားမဝင်ထိန်းချုပ်နိုင်ရန်ကြိုးပမ်းနေမှုကိုအဆုံးသတ်လို့သောကြောင့်လက်တွေ့ကျသောထိရောက်သောအကူအညီပေးမှုများပေးရန်ထူလွှတ်ကြောင်းလည်း CRPH ကဆိုပါတယ်။ဆရာနာရှင်လက်အောက်မှာလွတ်မြောက်ရေးနဲ့ဒီမိုကရေစီရေးကြိုးပမ်းနေသောမြန်မာပြည်သူများရုံကံမှုကိုစာနာတော်အဖြစ်စစ်ကောင်စီနဲ့စီးပွားရေးတန်တမာရေးနဲ့စစ်ရေးပူပေါင်းဆောင်ရွက်နေမှုများကိုရပ်တန့်ရန်နှင့်ကိုရိုင်းတော်လက်ကောင်အမေရိကန်နှင့်ပူပေါင်းရေးတော်လက်ကောင်စစ်ကောင်စီကိုပိတ်ဆို့အားပေးမှုများတွင်းမြင့်လှုပ်ဆောင်ရေးဆရာပေ့ချ်ကအိန္ဒိယနိုင်ငံကိုတိုက်တွန်းထားပါသည်အမေရိကန်နဲ့အိန္ဒိယနိုင်ငံတို့အနေဖြင့်မြို့သားညီညွတ်ရေးဆွေးနွေးအန်ယူဂျင်နဲ့ဒီမိုကရေစီအားစုများထိရောက်သောပတ်မှုကူညီမှုများနဲ့ပူးပေါင်းဆောင်ရွက်မှုများကိုတွန်းမြင့်လှုပ်ဆောင်ရန်လည်းတောင်းဆိုထားပါတယ်။ဒီမိုကရေစီနိုင်ငံကြီးနှစ်နိုင်ငံတွဲဆုံမှုကဒီမိုကရေစီရေးဆွေးနွေးမိတဲ့အကြောင်းထုတ်ဖော်လိုပဲယူဆတယ်။ဒီတွဲဆုံမှုဆွေးနွေးပွဲကနေမြန်မာနိုင်ငံရေးအတွက်ပြောင်းလဲဖို့ကြီးကြီးမားမားပေါ်ပေါက်လာအောင်အတွင်းကြကြဆွေးနွေးလိမ့်မယ်လို့မယူဆဘူး။ဒီဆွေးနွေးချက်တင်တဲ့ပတ်သက်ပြီးကျွန်တော်အနေနဲ့အထူးအထွေမျှော်လင့်ချက်မရှိဘူးဟုအိန္ဒိယ for မြန်မာလှုပ်ရှားမှုတာဝန်ရှိသူတို့ကပြောပါတယ်။နိုင်ငံပူရဲကြညာချက်ပေါ်စစ်ကောင်စီဘက်ကကန့်ကွက်စာထုတ်ပြန်လာသည့်အတွက်အိန္ဒိယနှင့်စစ်ကောင်စီဆက်ဆံရေးမှာအနှဲငယ်ပြောင်းလဲနိုင်ကြောင်းဆိုပါရဲမြို့ပင်ဆိုစေကာမှုအိန္ဒိယနိုင်ငံနှင့်ဖြင့်၎င်းတို့၏ကိုကျိုးစီပွားကိုဆွံ့လွတ်ပြီးတော်လှန်ရေးဘက်သို့ပါဝင်လာနိုင်ရန်မှာအလွန်ပင်နှေးပါလွန်သောအနေအထားဖြစ်ကြောင်းဆိုပါတာဝန်ရှိသူကဆက်ပြောပါရဲအိန္ဒိယနိုင်ငံကစစ်ကောင်စီတပ်ကိုအစစ်မြင့်နည်းပညာများကူညီပေးခြင်းစစ်လက်နက်ရောင်းချခြင်းများနဲ့စွမ်းရည်မြင့်တင်တဲ့များပေးနေသည်ကိုသိရှိရတော့လဲလက်တွေ့ကြသောသတင်းထုတ်ပြန်ခြင်းမရှိသောကြောင့်၎င်းတို့နှင့်ဖြင့်ထောက်ပေါ်ကြညာခြင်းမပြုလုပ်နိုင်လျက်ရှိကြောင်းအိန္ဒိယဖော်မြန်မာတာဝန်ရှိသူကပြောဆိုပါတယ်။အိန္ဒိယဖော်မြန်မာလှုပ်ရှားမှုတွင်2021ခုနှစ်အောက်တိုဘာလမှအဖွဲ့ဝင်များစတင်စုစည်းခဲ့ပြီးလွတ်လပ်မီကွန်ကေတီလှုပ်ရှားမှုဖြစ်ကအိန္ဒိယနိုင်ငံရှိဒီမိုကရေစီလူခွင့်ရေးတကြလှုပ်ရှားသူများပညာရှင်များနှင့်အဖွဲ့အစည်းကိုယ်စားလှယ်များချိတ်ဆက်ပါဝင်လျက်ရှိပါတယ်။ရှင်ပြင်းမြန်မာပြည်ရေးပုံမှုသိရှိလာစေရန်နှင့်တွေးစီညညွမှုတိုးမြင့်စေမိမြေပြင်လှုပ်ရှားမှုများတိုက်တွန်းနှိုးဆော်မှုများကိုအိန္ဒိယနိုင်ငံရှိပြည်နယ်များတွင်ပြုလုပ်နေသောလှုပ်ရှားမှုဖြစ်ပါရဲ့ရှင်။နောက်ထပ်တင်ဆက်ပေးမှာကတော့ဝက်လက်မြုပ်ပဝင်ချင်းကိုလေးတက်ပုံကျတဲ့ဥဒရန်ရဆွဲတဲ့ရင်စကိုင်းတိုင်းဝက်လက်မြုပ်အနီးဝင်းချင်းကိုယနေ့ဇမန်နှစ်ဆွန်လ29ရက်နေ့နဲ့မှာတိုက်လင်းနဲ့ပုံကျတိုက်ခိုက်တဲ့ဖြင့်ဖုံးကြီးချောင်းပါဝင်အဆောင်တချို့ဖြစ်စီခဲ့ကြောင်းသိရပါရဲ။နနက်9နာရီခွဲမှာဝက်လက်မြုပ်ဝင်းချင်းနှစ်မိုင်ကန့်အကွာရှိကြေးအများကိုထိုးထုတ်ပုံကျတဲ့လင်းက72ဖြစ်မှာပြစ်ခတ်ခဲ့ကြောင်းဒေသခံနဲ့ဦးကကွယ်ဖွဲ့ဝင်နောက်ထံကနေသိရပါရဲ။ဒေသခံကာကွယ်ရေးဖွဲ့များကယနေ့မနက်ပိုင်းမှာမြို့ပေါ်ရှိမိသက်စခန်းဇွန်လ28ရက်နေ့မှာဝက်လက်မြို့မှာရဲစခန်းတို့ကိုဒရုန်းများဖြင့်ပုံသိကြတိုက်ခိုက်ခဲ့သောကြောင့်စစ်ကောင်စီကလေကြောင်းမှတုံ့ပြန်တိုက်ခိုက်ခြင်းဖြစ်နိုင်သည့်အထက်ပါသတင်းမြစ်တို့ကယူဆကြပါသည်။မိသက်ရုံကိုဒရုန်းနဲ့တိုက်ခိုက်ပြီးမိနစ်20ခန့်ကြာတိုင်လင်းတစီပြန်တန်းလာကပြစ်ခတ်ခဲ့ခြင်းဖြစ်သည့်ဝက်လက်မြို့နယ်ပြည်သူ့ကာကွယ်ရေးဖွဲ့ပကဖတာဝန်ရှိသူတို့ကပြောပါသည်။မြို့ပတ်ချလဲပြီး3ချိန်ပတ်ကျဲတဲ့ဘုံကြီးကျဲ3လုံးကျဲထားတဲ့ဆက်လက်နဲ့72နဲ့ကတော့မြို့စုံနယ်နမိတ်တွေအကုန်လုံးကိုပတ်ပြီးရန်သွားတယ်ဟုသူကဆိုပါသည်။ဝါလမြို့တောင်မှနှစ်မိုင်နီးပါအကွာခေါတော်ရာစတင်ကြောင်းနီးဘုံတလုံးမြို့ရှိဘက်မိုင်ဝဲခွန်ကမြင့်တော်ရာနီးမှာဘုံတလုံးမြို့မြောက်ဘက်တမိုင်ကွာတခွတ်တော်ကျေးရမှာဖုန်ကြီးကျောင်းတွင်ဘုံတလုံးကြောက်ပောက်ကွဲခဲ့ပါတယ်မန္တလေးမြစ်ကျေးနာပြောအလံပေါ်ရှိအဆိုပါဘုံကျဲမှုတွင်လူသိမ်းဆုံးမှုမရှိကြောင်းကနောက်သိရပြီးလူတောင်နှင့်ကျွမ်းနာတလိဆန်တချို့ထိခိုက်ဒဏ်ရာကြောင်းသိရပါတယ်လေယာဉ်မလာခင်ကတည်းကဝက်လက်မြို့ပေါ်မှာအရှိချမ်းတို့လက်နက်ကြီးများစက်တိုက်ပစ်နေတဲ့ဖြစ်ဒေသခံများဘေးလွတ်ရာ၌ပေါ်ရနေသည်ဟုဒေသခံပကပကောင်းဆောင်တော်ကပြောပါတယ်
မနက်ပိုင်းကလေးကဝက်လက်မျိုးပေါ်ကနေလက်နဲ့ကျင်းနေပြင်းနေရပြီးတော့မကြဘူးဂျက်ဖိုင်တာလင်းရင်တက်လာရင်အကုံဝဲပြစ်တာရွာပက်လေတွေကိုလှည့်ပြစ်တယ်အရက်သားတွေကတော့ထွက်ပြေးတဲ့သူထွက်ပြေးနီးရတော်တဲ့ကျင်းနေပုံတဲ့သူတွေပုံတော့ရဲစခန်းကိုတိုက်ခိုက်မှုမှာနက်နှစ်ပိုင်းရဲများတန်းစီနေခြင်းဖြစ်သောကြောင့်ရဲတချို့ထိခိုက်သေးဆုံးကြောင်းမိသားယုံတိုက်ခိုက်မှုမှာအဆောင်ပြက်စီးခဲ့ကြောင်းဒေသခံကာကွယ်ရေးဖွဲ့များကပြောပါတယ်ဝလမြုံနယ်ရှိချမ်းမှာလည်းအရာဝတီမြစ်တိုင်းစုံစင်းလာပြီးဇကိုင်းမြို့နယ်မှာကုလာသည့်စစ်ကောင်စီစစ်ကြောင်းနေဒေသခံကာကွယ်ရေးဖွဲ့များတိုက်ပွဲဖြစ်ပွားနေကြောင်းသိရပါတယ်။ဆန္ဒပြလင်းပင်တနက်ဖြန်ပြစ်တက်သည့်အာဏာသိမ်းစစ်ကောင်စီကိုတိုင်းဒေသဒေသများပါဝင်လက်နက်ကင်တော်လိုင်းနဲ့အလံဝေးပမာလူမျိုးများကပါတနိုင်ငံလုံးတိုင်းတာဖြင့်တိုက်ပွဲဝင်နေကြပါတယ်။နိုင်ငံကြီးအနှံ့ပြမှာစစ်မျက်နှာဖွင့်ထားရသဖြင့်မြစ်ပြင်စိုးမှုမှုအားနယ်လာသည့်စစ်ကောင်စီသည်လေကြောင်းတိုက်ခိုက်မှုကိုအပြုလာရပါတယ်။ဇွန်လ29ရက်နေ့မှာလဲစကိုင်းနိုင်ပလဲမြို့နယ်ရှိကျေးရနေရပေါ်တို့လေးချောင်းမှဘုံကျဲတိုက်ခိုက်ရာရန်တပါပါဝင်အရက်သား10ဦးတိသုံးခဲ့ပါတယ်။ဧပြီလကလည်းကမ်ပလူးမြို့နယ်ပစီကြီးကျေးရမှာအမျိုးသားညီညွတ်ရေးဆိုရအန်ယူဂျီလောက်ခန့်အောက်ချော်ရေးရုံးဖွင့်ပွဲအခမ်းအနားတစ်ခုကိုဘုံကျဲတိုက်ခိုက်ရာကလင်းငယ်အများပြပါဝင်ပြည်သူ150ကျော်တိသုံးခဲ့ပါတယ်ရှင်။ဆက်လက်ပြီးတော့မြန်မာကိုမြတ်မြတ်တက်တာဆက်ဆံမှုတရုတ်ဆိုရကိုအန်ယူစီစီ3ပေးဆွဲတဲ့အနာဂတ်မြန်မာနိုင်ငံကိုဒီမိုကရေစီအရာစုတွေကသာဥဆောင်မှာဖြစ်လို့တရုတ်အနေနဲ့စစ်ကောင်စီတစ်ဖက်တည်းကိုမကြည့်ပဲဒီမိုကရေစီအရာစုတွေကိုအလေးပေးဆက်ဆံမှာသာအကျိုးရှိနိုင်မယ်လို့အမျိုးသားညီညွတ်ရေးတိုင်ပင်ခံကောင်စီ NUCC ကသတိပေးလိုက်ပါတယ်။ပြီးခဲ့တဲ့နှစ်နဲ့အခုနှစ်မှာတရုတ်နိုင်ငံကြားရေးဝန်ကြီးတရုတ်စစ်တောက်လိုင်းအကြီးအကဲပါဝင်အစစ်မြေထိပ်တန်းရာရှိတွေကစစ်ကောင်စီကောင်းဆောင်တွေကိုသွားတွေ့နေတာမြောက်ပိုင်းတိုင်းဒါလက်နက်ကိုင်ဖွဲ့တွေနဲ့စစ်ကောင်စီဆွေးနွေးပွဲတွေဖြစ်လာအောင်ကြားပွဲစားလုပ်တာထိုင်းနဲ့အိန္ဒိယနိုင်ငံကကမကထလုပ်နေတဲ့မြန်မာရေးဆွေးနွေးပွဲကိုတက်ပြီးစစ်ကောင်စီနိုင်ငံကြားရေးဝန်ကြီးကိုနေရာပေးခဲ့တာတွေဟာမြန်မာပြည်သူရဲ့ဆန္ဒကိုလစ်လျူရှာရောက်တယ်လို့ထောက်ပြဝေဖန်ပါတယ်အနာဂတ်မှာနိုင်ငံကိုဒီမိုကရေစီအရေးစုတွေကပဲဦးဆောင်မှာမဟုတ်လို့တရုတ်အနေနဲ့ဒီမိုကရေစီအရေးစုတွေကိုအလေးပေးဆက်ဆံမှသာအကျိုးရှိနိုင်မယ်လို့အမျိုးသားညီညွတ်အစိုးရတိုင်ပင်ခံကောင်စီအဖွဲ့ဝင်ဦးမမကပြောပါတယ်။စစ်အုပ်စုတည်အဖြေမဟုတ်ပါဘူး။ဒါကြောင့်အဖြေဖြစ်တဲ့ကျွန်တော်တို့စုပေါင်းထားအမျိုးသားကောင်စီနောက်တစ်ခါ NUG တိုင်းဒေသနဲ့ကိုင်းဖွဲ့စည်းအားလုံးနဲ့ကျွန်တော်တို့နဲ့တွေ့ဆုံဆွေးနွေးမှသာလျှင်အဆင်ပြေမယ်။သူတို့အတွက်အမခံချက်ရှိမယ်ဆိုတာကိုကျွန်တော်တို့ကတင်ပြနေရဖြစ်ပါတယ်။အနာဂတ်ကစစ်အုပ်စုမှာမရှိဘူး။အနာဂတ်ကပြည်သူတွေမှာဖြစ်ပါတယ်။ပြည်သူတွေလုံးဝမနစ်သက်သက်ပြည်သူလုံးဝမုန်းတီနေတဲ့စစ်ကောင်စီဘက်ကိုယက်တီနေမယ်ဆိုရင်အကြမ်းမဖက်လှုပ်ရှားမှုလူထုအောင်ကြမှုနဲ့တောင်းဆိုမှုကိုခံရနိုင်တယ်လို့စည်ရင်အရာလုပ်နေကြတဲ့သူတွေကလည်းသူတို့လုံးလို့ရတာရှိတယ်အဲ့ဒီဒဏ်တွေကိုပြင်းပြင်းထန်ထန်ခံရနိုင်တယ်တရုတ်ဟာမြန်မာနိုင်ငံအတွက်အိမ်နီးချင်းကောင်မပီးတာပဲမဲ့လဲနိုင်ငံရေးအိမ်နီးချင်းတွေနဲ့ဆက်ဆံရမယ်ဆိုတဲ့အချက်ကိုတော်လိုင်းအရာစုတွေကနားလည်ထားတယ်လို့လည်းသူကပြောပါတယ်ဒါကြောင့်စစ်တပ်ကအရာရှိဟောင်းတွေဖွဲ့ထားတဲ့တင်နကတ်မဟာပြောအဖွဲ့အမှုဆောင်ညွှန်ကြားရေးမှူးဦးသိန်းထွန်းကိုမေးကြည့်တော့စစ်ကောင်စီနဲ့တရုတ်ကိုစန့်ကျင်တိုက်ခိုက်မယ်ဆိုတာကအမှတ် USN နဲ့လိုရဖြစ်သွားမယ်လို့ပြောပါတယ်။တရုတ်ဆိုရမြန်မာနိုင်ငံဆီအနာသိမ်းမှုအလွန်ကာလမှာတရုတ်မြန်မာထိပ်သီးကောင်ဆောင်ချင်းဆက်ဆံတာကိုသတိထားရှောင်ရှားအနေနဲ့ယူနန်ပြည်နယ်ဒေသအာဏာပိုင်ကတဆင့်စစ်ကောင်စီနဲ့စီးပွားရေးပူးပေါင်းဆောင်ရွက်တဲ့ကိစ္စတွေမှာအရှိန်မြင့်မှုစူးစမ်းလာရလို့လွတ်လပ်တဲ့သူတေသနာအဖွဲ့တစ်ဖွဲ့ဖြစ်တဲ့ ISP မြန်မာကတုံ့တက်ထားပါတယ်။ရှမ်းကုန်မြို့ဒေသစီမံကိန်းအရာဝတီတိုင်းကမီးလင်းချိုင်စွမ်းရည်စီမံကိန်းစကိုင်းတိုင်းကလက်ပတောင်းတောင်ကျင်းနီစီမံကိန်းရက်ခိုင်ပြည်နယ်ကကြောက်ဖြူရင်းနှက်စိတ်ကန်းနဲ့အထူးစီးပွားရေးဆောင်စီမံကိန်းကြီးတွေဟာတရုတ်ရဲ့စီးပွားရေးစီမံကိန်းကြီးတွေဖြစ်ပြီးအမေရိကန်ဒေါ်လာတန်းရာနဲ့ချီပြီးရင်းနှီးမြှုပ်နှံထားတာဖြစ်ပါတယ်။တရုတ်အစိုးရရဲ့ One Belt One Road ပိုလမစီမံကိန်းစိတ်ပိုင်း35ခုရှိနေပြီးအဲ့ဒီထဲမှာရထားလန်းကားလန်းအထူးစီးပွားရေးဆောင်ရင်းနှက်စိတ်ကန်းနဲ့မြို့ဒေသစီမံကိန်းကြီးတွေပါဝင်ပါတယ်ရှင်။တင်ကြောင်းရလေးကဒီလောက်ပါပဲရှင်။နားဆင်အားပေးကြတဲ့အတွက်ဒီမှာချက်ဆက်ပါရှင်။ဘာလို့မရှိလဲ